ကျွန်တော်ဒီကြောင်ရွေးဖြစ်သွားတာကဒီချက်ကြောင့်လည်းပါတယ်။ထိုင်းကတချို့ private university တွေထပ်တောင်းစီးသက်တာပါ။ So I'm ready now. Let's go Sandy. Come on. Right, let's roll. Let's set. Yeah, we're rolling. Ready? Camera has screen. And action. အားလုံးမင်္ဂလာပါကျွန်တော် Razor ပါ။ဒီဗီဒီယိုကတော့ကျွန်တော်ပြီးခဲ့တဲ့လကရုပ်ရှင်ကြောင်းရှောက်ခဲ့တဲ့ကြောင်းပြောသွားမယ့်ဗီဒီယိုဖြစ်ပါတယ်။ကျွန်တော်ဘာကြောင်ရုပ်ရှင်ကြောင်းရှောက်ခဲ့တာလဲ။ဘယ်နိုင်ငံဘယ်ကြောင်းဘယ် program ကိုရှောက်ခဲ့တာလဲ။ပြီးတော့ program ရဲ့အကြောင်းချက်လက်တချို့ရယ်ကျွန်တော်ရှောက်ခဲ့တဲ့ process အဆင့်လေးတွေကိုကျွန်တော်ပြောသွားပါမယ်။ You saying I'm interesting. ဆိုတော့အရင်ဆုံးကျွန်တော်ဘာကြောင်ရုပ်ရှင်ကြောင်းရှောက်ခဲ့လဲပေါ့နော်။ဒါကိုပြောမယ်ဆိုလို့ရှိရင်ကျွန်တော်အကြောင်းနည်းနည်းပြောပြီးတော့အစားချီရမယ်ပေါ့ကျွန်တော်ကစေတက္ကရုနောက်ဆုံးနှစ်ကျောင်းသားဖြစ်ပါတယ်2019မှာအပိုင်းကကြီးအောင်ပြီးတော့အပိုင်းခခွေမတက်ခင်မှာကိုဗစ်ဖြစ်တယ်ပြီးတော့အာဏာသိမ်းနေပေါ့နော်အဲအဲ့ဒါနဲ့ကျွန်တော်ကျောင်းဆက်မတက်ဖြစ်တော့ဘူးနောက်ကျွန်တော်ရုပ်ရှင်စိတ်ဝင်စားလို့ရုပ်ရှင်လေ့လာဖြစ်တယ်ဒါပေမဲ့ကျွန်တော်ဘွဲမရှိတော့ဘွဲတစ်ခုတော့ရချင်တာပေါ့နော်အဲ့ဒါနဲ့ကျွန်တော်အတီမိတ်ဆွေတွေတက်နေတဲ့ကျောင်းကိုရှောက်ဖြစ်သွားတာပါမနိုင်ပြောရင်ကျွန်တော်မိသားစုနောက်ခံ background ကနိုင်ငံသားမှကြောင်းပြီးအောင်တက်ဖို့ထိထောက်ပံ့ပေးမယ့်အခြေအနေမျိုးလုံးဝလုံးဝမရှိပါဘူး။ဆိုတော့အဲ့ဒါဆိုဘာလို့ကြောင်းလျှောက်နေသေးလဲပေါ့။ကနဦးပထမတစ်နှစ်စာကြောင်းစရိတ်နဲ့သွားဖို့လာဖို့လမ်းစေးကိုခိုးရှာတရှာချက်ကုတ်ပြီးတော့ဟိုပေးနိုင်တဲ့အခြေအနေမျိုးတော့ရှိတယ်ပေါ့နော်။နောက်နှစ်ကြောင်းစရိတ်တွေကတော့ကိုယ့်ဘက်ကိုအလုပ်လုပ်ပြီးတော့ရှာပေါ့အဲ့လိုမျိုးတွေးပြီးတော့လျှောက်ဖြစ်သွားတာပါ။ Come on, come on, come on. ဆိုတော့ကျွန်တော်ဘယ်ကြောင်းလျှောက်ခဲ့တာလဲဆိုရင်ချက်တမရနိုင်ငံဘာနိုမျိုးမှာရှိတဲ့ Masaryk University ဖြစ်ပါတယ်။ချက်တမရနိုင်ငံကဂျာမနီ၊ပိုလန်၊ဩစတီးရီးယားနဲ့ Slovakia နိုင်ငံတွေရဲ့ဂျာမားဖြစ်ပါတယ်။ EU နိုင်ငံဖြစ်တဲ့အတွက်ကြောင့်ကျွန်တော် student visa ရလို့ရှိရင်ဥရောပဖွဲ့ဝင်နိုင်ငံတွေကိုလွတ်လွတ်လပ်သွားလာလို့ရပါတယ်။ Merci, have a bonne journée. Une, pas un. Une bonne journée.ရုပ်ရှင်မီဒီယာနဲ့ပတ်သက်လို့ရှိရင်ဒီကျောင်းကဈေးသက်သာတယ်လို့ပြောလို့ရပါတယ်။ပုံမှန်ရုပ်ရှင်ကျောင်းတွေကအင်မတန်ဈေးကြီးပါတယ်။ကျွန်တော်တို့တာမန်လူမပြောနဲ့ဒီပတ်စံရှိတဲ့ middle class လောက်လူတွေတော့ဟိုတက်ဖို့မဖြစ်နိုင်တဲ့ဈေးတွေပေါ့နော်။ကျွန်တော်ဒီကျောင်းရွေးဖြစ်သွားတာကဒီချက်ကြောင့်လည်းပါတယ်။ထိုင်းကတချို့ private university တွေထပ်တောင်းဈေးသက်သာပါတယ်။ပြီးတော့ဟိုမှာ student visa နဲ့လည်းအလုပ်လုပ်လို့ရတယ်။ဆိုတော့အဆင်ပြေတယ်ပေါ့နော်။ကျွန်တော်လျှောက်တဲ့အတန်းကတော့ Faculty of Arts ရဲ့ Culture Media and Performative Arts Bachelor တန်းဖြစ်ပါတယ်။မြန်မာလိုဆိုရင်တော့ယဉ်ကျေးမှု media ဖျော်ဖြေရေးအနုပညာအတန်းပေါ့နော်။ဆိုတော့ဒီအတန်းက3နှစ်တက်ရမယ်။အုံးနှစ်ပြီးလို့ရှိရင်ဘက်ချလာပွဲရပါမယ်။ကျောင်းစိတ်ကတော့ကျောင်းစိတ်တက်တက်ကြီးကိုအနှစ်ကိုယူရို3000တွင်းရတယ်။မြန်မာငွေနဲ့ဆိုရင်4000နဲ့တွက်မယ်ဆိုရင်320လောက်ရှိပါမယ်။ Oh really? And ဒီတန်းမှာဗားရီတင်လဲဆိုလို့ရှိရင်သူကရုပ်ရှင်တီးတန်းအတန်းမဟုတ်တဲ့အတွက်ကြောင့် course နည်းနည်းစုံနေပါတော့။အခုကျွန်တော်ပြထားတာတွေကမဖြစ်မနေတက်ရမယ့်အတန်းတွေဖြစ်ပါတယ်။အဲ့မှာ media and communication တွေပါတယ်၊ fintech study တွေပါမယ်၊ social anthropology လူသားဗေဒပါတော့လူတွေကိုလေ့လာတာပါမယ်။ဥရောပယဉ်ကျေးမှုသမိုင်းကြောင်းတွေပါမယ်။ကမ္ဘာ media လုပ်ငန်းကြောင်းတွေ Hollywood blockbuster ဒီ Hollywood ရုပ်ရှင်ကြီးတွေအကြောင်းတွေလေ့လာရမယ်ပေါ့နော်ဆိုတော့ဒီ program ကိုကျွန်တော်တော်တော်လေးသဘောကျတယ်ဘာလို့ဆိုတော့ကျွန်တော်ကရုပ်ရှင်တည်တန်းဆိုတာထက်ဒီလို media ဘိုင်းဆိုင်ရာစစုံလေးလေးလေ့လာရတာကိုပို့ပြီးတော့သဘောကျတယ်ပေါ့နော် Okay နောက်တစ်ခုကကြောင်းလျှောက်တဲ့အဆင့်ပေါ့နော်လျှောက်တာကဘာမှခက်ခက်ခဲမရှိဘူးတာမန်ဖုန်းကွန်ပျူတာသုံးသက်တယ်ဖုန်းတွေဘာတွေဖြည့်တက်လဲဆိုလို့ရှိရင်ကိုယ့်ဘက်ကိုလျှောက်လို့ရပါတယ်လျှောက်ဖို့ကဘာတွေလိုလဲဆိုလို့ရှိရင် statement purpose လို့မယ်ကိုဘာကြောက်ဒီတန်းကိုတက်ချင်တာလဲဆိုတော့ကိုအင်္ဂလိပ်လိုစာလုံးရေအများဆုံး900ရှိရမယ်ပြီးတော့ English language certificateသူတက်မှတ်ထားတဲ့ level မှာရှိရမယ်။ပြီးရင် essay သူပေးထားတဲ့ခေါင်းစဉ်နဲ့စာလုံးကြီး1000ရေးရမယ်။ပြီးရင်အထက်တန်း online map ရဲ့အမှတ်စင်ရဲ့ notary ပြန်ထားတဲ့ဟာပေါ့။ပြီးတော့ကိုယ့်ရဲ့ passport တက်ပုံရထားတဲ့ဟာဆိုရတယ်။အဲ့ဒါတွေအားလုံးစုံပြီးဆိုရင်ကျောင်း website ကိုသွား program website ထဲဝင် apply now နှိပ်ပြီးတော့လျှောက်လို့ရပြီ။လျှောက်လွှတ် form မှာကိုယ့်ချက်လက်တွေဖြည့်မယ်။ခုနက file တွေကို attachment လုပ်လိုက်မယ်။ပြီးရင်လျှောက်လွှတ် form ကြီးမြန်မာငွေနဲ့တွက်ရင်တသိန်း2000ဝန်းကျင်လောက်ပေးရတယ်။ငွေသွင်းပြီးဗာပြီးဆိုလို့ရှိရင်လျှောက်လွှတ်တင်ချင်းလုပ်ငန်းစဉ်ပြီးပါပြီ။ကျွန်တော်လျှောက်ပြီးတော့ရ20လောက်ကြာမှာကျွန်တော်စီကို interview ခေါ်တဲ့ email ဝင်တယ် Skype မျက်လို့တယ်ပေါ့နော် link ကိုသူတို့ email နဲ့ပို့ပေးတယ် interview မှာဆရာ9ယောက်လောက်ကဝိုင်းပြီးတော့မေးခွန်းတစ်ခုပြီးတစ်ခုမေးတယ်ဘာကြောင့်ဒီကျောင်းတက်ချင်တာလဲဘာကြောင့်ဒီအတန်းကိုတက်ချင်တာလဲကျောင်းပြီးရင်ဘာလုပ်မလဲဘာ thesis တွေဘာ research တွေလုပ်မလဲပြီးတော့နောက်တစ်ခုမေးတယ်ကျွန်တော်အသက်ဒီလောက်ရှိနေပြီဘာလို့အခုမှကျောင်းလာတက်တာလဲအဲ့ဒါတွေပေါ့နော် interview ပြီးတော့တပတ်လောက်အကြာမှာ research တည်ရတာပေါ့နော်ကဲမကောင်းစွာနဲ့ပဲကျွန်တော်ဝင်ခွင့်မရခဲ့ပါဘူး Happy or sadSad. Okay. But I warn you. I'll break your heart. ကျွန်တော်မရတော့ကြည့်တော့ document စစ်ဆေးချက်မှာ50မှာ40ရတယ် interview မှာ50မှာ20ပဲရပါတယ်သူကအနည်းဆုံးအခုချိန်စီမှာအနည်းဆုံး25မှာရရအောင်အဲ့တော့ interview မှာကြာသွားတယ်ပေါ့နော်နောက်တို့ email နဲ့အကြောင်းကြားစာထပ်ပို့ပေးပါတယ်ဆိုတော့ဒါကတော့ကျွန်တော်ရုပ်ရှင်ကြောင်းရှောက်ခဲ့တဲ့အတွေ့အကြုံနဲ့အကြောင်းချက်လက်တချို့ဖြစ်ပါတယ်ထပ်သိချင်တာရှိလို့ရှိရင်ကျွန်တော်ကို mail လို့ရပါတယ်ကျွန်တော်တိတိလောက်ပြန်ပြောပေးပါမယ်ရုပ်ရှင်ကြောင်းမတက်ရလို့ရုပ်ရှင်လုံးလို့မရတော့ဘူးဆိုတာမျိုးတော့
မရှိဘူးကျွန်တော်ကတော့ရုပ်ရှင်လုပ်ဖို့အတွက်လက်လန့်မိတဲ့လောက် trying နေမှာပဲမတော်စေတော့ကျွန်တော်ရုပ်ရှင်အကြောင်းတွေပြောတဲ့ဗီဒီယိုတွေလုပ်ဖြစ်အောင်မယ်အဲစိတ်ဝင်စားလို့ရှိရင်ကျွန်တော် channel ကိုတစ်ချက်လောက် subscribe လေးလောက်လောက်ထားပေးပါအောင်ဗျဗီဒီယိုကတော့ဒီလောက်ပါပဲကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်ဗီဒီယိုအဆုံးထိကြည့်ပေးလို့ကျေးဇူးတင်ပါတယ်